ကရက်ထောက်နေမမလောက်တာမဟုတ်ဘူးမမကမမဖန်တီးလိုက်တဲ့တချင်းပေါ်မှာပဲမမနင်းနင်းပြီးတော့မမတရုပ်ဆောင်တာပေါ့နော်အော်မဟုတ်ပါဘူးရှင်မမအဲ့လိုကရက်ထားတာမျိုးလည်းမမမကြိုက်ပါဘူးရှင်မမကိုယ်ကြိုက်တဲ့လူကကောင်းတယ်ချစ်တယ်ပေါ့အာရှုမကြီးလေးတော်လိုက်တာပေါ့ဟိုမချစ်တဲ့လူမကြိုက်တဲ့လူကအကြံတော့လည်းဘာကြီးလဲကိုရီဘာကြီးလဲပေါ့နော်မမင်းဆိုတဲ့တချင်းလေးကိုမမအကူမင်းဟင်းနဲ့MDP ရိုက်နေရေပေါ့เนาะမမဒီတချင်းလေးကိုမမပန်းစကား page ကနေမမအခုလာမဲ့ဟိုပေါ့ New Year မှာတင်မယ်ပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ပါမမကကိုယ်ကရေးတဲ့ချင်းမလားဟုတ်ကဲ့မမကိုယ်တိုင်ရေးတဲ့ချင်းမှာပဲရှင်ဟုတ်ကဲ့ပါချစ်ချင်းလေးချစ်မလားဘူးချင်းလေးချစ်မလားအဲမမကအသေးခွဲတဲ့ feel ကိုကြိုက်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့မမအသေးခွဲတဲ့တချင်းလေးရေးထားတယ်ပေါ့เนาะသူ့ပြင်မဲ့မမကတချင်းစင်းစာသားလေးနဲ့အနေပြီးတော့ပေါ့เนาะတချင်းစာသားနဲ့အလိုက်မမရိုက်တာပေါ့သူ့ပြင်မဲ့ဟိုပေါ့ပြောင်းပြန်ရိုက်ထားတယ်ပေါ့ယောက်ျားလေးဘက်ကဖောက်ပြန်အောင်မိန်းကလေးဘက်ကဖောက်ပြန်ပြီးတော့အဲ့လိုမျိုးပုံစံချိန်ပြီးတော့ရိုက်ထားတယ်ပေါ့ဟုတ်ကဲ့ story ကလည်းမမ story book ကိုလည်းကွက်ကိုဆွဲတာပေါ့နော်ဒီတချင်းစာသားလေးနဲ့မမနေပြီးတော့ဒီတချင်းနဲ့အလိုက်ပဲမမပုံဖော်တာပါရှင်ဟုတ်ဟုတ်ကဲ့ပါဒါအကိုတည်းထပ်ပြီးတော့ဒါစုံစည်းဖြစ်တဲ့အကြောင်းလေးပြောပြရအောင်ပါဟုတ်ကဲ့ဟုတ်မမတို့ကိုကြီးပါတယ်လဲရိုက်ပြီးတော့မမတို့ပါပေါ့အဲပြီးခဲ့တဲ့ July မှာမမတို့တစ်ခေါက်စုံနေရပေါ့နော်ဟိုပါပေါ့မောင်ခွယာလိုက်မလားဆိုတဲ့တချင်းလေးမမတို့အတန်တွင်းပြစ်တယ်ပေါ့နော်ပြီးတော့အခု12လပိုင်းမှာမမတို့ပြန်စုံကြတယ်ပေါ့ဟိုပါပေါ့အခုမင်းဆိုတဲ့တချင်းလေးပြန်ရိုက်မယ်ပေါ့ MV လေးဟုတ် Private Actor ဖြစ်တာအခုထပ်ယူဖြစ်တဲ့အကြောင်းလေးနဲ့ပြောပြရအောင်ပါထိုက်ပြီးပြစ်တာတော့ထွထွတူးတူးတော့ပြောစရာမရှိပါဘူးရှင်မမကရေးလိုက်တဲ့တချင်းပေါ်မှာမမက story book လေးလုပ်လိုက်တဲ့အပေါ်မှာဘယ်သူနဲ့ဘယ်မျက်နှာနဲ့လိုက်မလဲပေါ့နော် character မိတဲ့မျက်နှာကိုမမငါးချင်းပါရှင်ဟုတ်အသေးခွဲတဲ့တချင်းတွေများနေတဲ့အကြောင်းလေးလည်းပြောပြရအောင်ဟုတ်ကဲ့မမကအသေးခွဲတဲ့ပြီးကြိုက်တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့မမရဲ့ခံစားချက်တော့မပါသေးဘူးပေါ့နော်ဒီအသေးခွဲတဲ့ဟာတွေကမမအသေးကမကွဲဘူးဆိုတော့အလားမမခံစားချက်တော့မပါဘူးအငားခံစားချက်နဲ့မရေးချင်းပေါ့နော်တချင်းရေးတယ်ဆိုလို့ရှင်ကတော့ပြီးတော့မမကကိုကြီးဘာတွေလဲရဲ့ချစ်လာမိလိုက်တော့မယ်ဆိုတဲ့တချင်းလေးကြတော့ထူးထူးခြားခြားပေါ့နော်အဲ့ရဲ့တချင်းနှစ်ပုဒ်ကိုကြတော့မမအချစ်တချင်းပေါ့နော်ကိုကချစ်တဲ့ဟာကိုချစ်တဲ့တချင်းလေးကိုမမရေးပြတယ်ပေါ့နော်အဲ့နှစ်ပုဒ်ပဲရှိသေးရဲ့ရှင်ဟုတ်ကဲ့ပါဒါတဲကွဲတဲ့ခံစားချက်စိုက်တယ်ဒါပေမဲ့တစ်ခါမှအတဲမကွဲဘူးဆိုတော့ဒါဘလို့ရောဘူးတူပြီးတော့ရေးပြတယ်မမကလေဒီအလုပ်ကဝါနာပါတဲ့ခါကျတော့မမကျတော့ထူထူတူတူကြီးအတင်းကြီးအားဓမ္မကြီးလှုပ်ယူစရာမလိုမမလေအဲ့လိုမျိုးပေါ့အသေးကွဲတဲ့ခံစားချက်ဆိုလဲကိုကကိုတိုင်ကွဲဘူးစရာမမလိုတာနော်တေးစရာလေးဆိုလဲအများကြီးလေတချင်းဆိုလို့ရင်ထောင်းချီတောင်းချီပြီးတော့ဟိုထွက်လာတာသူတို့လဲဟိုအသေးတွေအများကြီးကွဲဘူးလို့လားရီစားတွေအများကြီးထားဘူးလို့လားအဲ့လိုမှမဟုတ်တာလေနော်ဟုတ်အားခံစားချက်တွေလည်းပဲဟုတ်ပါလေရှင်အခုကိုတိုင်ခံစားချက်ဆိုတာကတော့ဒီအသေးကွဲတချင်းတပုံးမှမပါသေးဘူးအမှန်ကြောက်တော့ဒါကိုခရီးကျတဲ့လမ်းစားကိုသွားတဲ့လမ်းစားကိုဒီတက်တက်ဖောက်ပြီးတော့သွားရတယ်သူအဓိကအဲ့လိုအပြောင်းလဲလေးလုပ်ဖြစ်တဲ့အကြောင်းလေးပြောပြအောင်မမလေဟိုအရန်ကြီးလိုက်ပြီးတော့လေလိုက်ကြည့်နေတာတို့လိုက်ပြီးစဉ်းစားနေရတို့မကြောက်နေတာလန့်နေတာတို့မမစိတ်ထဲမှာဘာတစ်ခုမှမရှိဘူးရှင်မမကလှုပ်ချင်တဲ့အလုပ်တခုမမဘယ်လိုပြောမလဲစိတ်သွားတိုင်းကိုပါတယ်ပေါ့နော်မမကကြတော့အဲကြောက်နေတာတွေလန့်နေတာတွေမမရှိနေတာတွေဘာမှမရှိဘူးမမစိတ်ထဲမှာဖြစ်လာတဲ့အတိုင်းပဲပေါ့နော်မမဒါလှုပ်ချင်တယ်ဆိုမမဒါကိုဖြစ်အောင်လှုပ်လိုက်တဲ့ပုံစံမျိုးနဲ့ပဲမမသွားနေတာပါရှင်ဟုတ်ဟုတ်ကဲ့ပါဒါကိုလှုပ်လိုက်တဲ့အလုပ်တခုရဲ့ဒီ basket တော့တန်းဟောဘယ်လိုလေးခံစားလဲမမအဲ့ feedback တွေကကြတော့မကောင်းတာပြည့်ဆိုးတာပြည့်မမတို့ကအမှုပညာအလုပ်လုပ်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့မမအားလုံးကိုလက်ခံပါတယ်ကျေးဇူးလက်တင်ပါတယ်အဲ့လိုဝေဖန်ပြီးတဲ့အတွက်ကြောင့်မလို့သူ့ပြင်မဲ့မမကအဲ့ဒါတွေကိုမမလိုက်ပြီးတော့ခံစားမနေမှာမဟုတ်ပါဘူးဘာလို့လဲဆိုမမကမခံစားတတ်ဘူးအဲ့လိုမျိုးလေစိတ်ထဲမှာမထည့်တတ်ဘူးမမအလုပ်လိုက်တဲ့အလုပ်ကိုမမကအာယုံဆိုင်တဲ့စေတနာထည့်တယ်မမအဲ့လိုပဲလုပ်တာပေါ့နော်အဲ့အတွက်ကြောင့်မလို့မမအတွက်တော့ခံစားချက်ဆိုတာဘာမှတော့သိမရှိပါဘူးဟိုပေါ့ feedback ဆိုတာကောင်းတာရောဆိုးတာကိုယ်ကြိုက်တဲ့လူကကောင်းတယ်ချစ်တယ်ပေါ့အာရှုမကြီးလေးတော်လိုက်တာပေါ့ဟိုမချစ်တဲ့လူမကြိုက်တဲ့လူကအကြပြန်တော့လေဘာကြီးလဲကိုရီဘာကြီးလဲပေါ့နော်အဲ့လိုပြောကြမယ်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့ဒီကဲတော့ကောကိုဖြစ်ချင်တာဒီလို artist တယောက်ပဲလားတခြားအိမ်မက်တယောက်ရှိလားတခြားအိမ်မက်တော့မရှိပါဘူးမမကအခုနောက်ပိုင်းဆိုလို့ရှိရင်ကိုအသက်40နောက်ပိုင်းဆိုလို့ရှိရင်မမငယ်အိမ်မှာပေါင်စင်လေးထိုးမယ်အခုတင်းနေတယ်ပေါ့နော်အဲပြီးရင်မမကော်ဖီရိုက်မယ်ပြီးရင်ပကြီးဆွဲမယ်ဂီတာတီးမယ်တချင်းစုမယ်အဲ့လိုပဲမမဖြတ်တတ်မယ်ပေါ့မမခုနအရှိရပြောရတဲ့အတိုင်းပဲပေါ့နော်မမကလေဟိုကိုယ်ကိုစိတ်ဝင်စားအောင်လို့ပေါ်ပူလာဖြစ်အောင်လို့အရန်ကြီးပောက်သွားအောင်လို့ပြီးရကြတော့ဆဲချဆူကြအောင်ပေါ့ဒီလိုမျိုးလှုပ်လေးလှုပ်ထားတော့မရှိဘူးရှင်။ကြရထအောင်နေမမလှုပ်တာမဟုတ်ဘူး။မမကမမဖန်တီးလိုက်တဲ့တချင်းပေါ်မှာပဲမမနင်းနင်းပြီးတော့မမတရုပ်ဆောင်တာပေါ့နော်။အဲ့လိုဖြစ်သွားတာတော့မမ
ยืดเจนเนี่ยลูกดาวเราไม่เข้าบุ๋มลูกมาเปลี่ยวเจมาเลยใช่ไหมเกี่ยวกับเราลูกดาวเข้าบุ๋มอ๋อไม่เข้าเปล่าใช่ไหมมาลูกเกี่ยวกับทารามิวเลยมาไม่ใจเปล่าใช่ไหมเข้าเข้าใจ มาดีเนี่ยคริสต์มาสนี่มาอากงมีให้เนี่ยมีสุดเลยที่เนี่ยเต้ก็เลยที่เนี่ยมาใหญ่นี่เลยปะเนาะพี่เรามาพันธุ์กับพีชกันนี่นิวยาร์นี่จะลุ้นมาเต็มเลยไหมปะมาที่เนี่ยทั้งแค่ลุ้นมาอาปีจะบ่าวงลุ้นชุดเดียร์สิลีเนี่ยจีวีชุดเดียร์นาลีเนี่ยน่าท้าวมีด้วยชุดเดียร์สิลีเนี่ยปะเนาะมามารูเอ็มวีลีอาปีจะบ่าวงลุ้นลูกอาชุดเดียร์สิ่งกังชีบาลีเมมสิ่งกังลุ้นเนี่ยมามาอูน่าเล็บปีจะบ่าวลุ้นมีตายแข่งจะมาเลยใช่